KhinWintWah ga internet course second album ဖြစ်တဲ့6000ကျင်ရဲ့ limited အခွေလေးကို unboxing လုပ်ပြမှာပဲဖြစ်ပါတယ်။ဒီအခွေလေးထဲမှာဘာလေးပါလဲဆိုတော့ရင်တိုးလေးတစ်ခုရယ် postcard တစ်ခုရယ်အာပြီးတော့တချင်းစာအုပ်ပေါ့။အဲချင်းစာအုပ်ထဲမှာကဟိုကတော့ချင်းစာသားလေးတွေကိုကြည့်ပြီးတော့ဖြစ်ဖြစ်အာဂီတာနဲ့တီးပြီးတော့အဲချင်းဆိုချင်းလည်းဆိုလို့ရရရပေါ့နော်ပြီးတော့တိတ်ခွေတိတ်ခွေကတော့ဟိုကတော့ငငယ်တော့အချိန်လေးတွေကိုပြန်သတိရပါစေပေါ့ဒီခွေကိုကြည့်ရင်အဖြစ် award man ပဲဖြစ်ဖြစ်ကက်ဆက်နဲ့ပဲဖြစ်နောက်ထောင်ရမယ်ပြီးတော့ CD check လေးဒီ CD check ထဲမှာက6000ကျယ် logo sticker တစ်ခုလည်းပါတယ်ဝင်းဝါတော့ဒီ album တစ်ခုလုံးနောက်ထောင်ပြီးပြီးအာဒီထဲမှာကဟိုကအချိန်ဆုံးတစ်ချင်အမေအိမ်ရဲ့ chemical gain ရဲ့ဒီချဘူးရဲ့အဲခိုငယ်ရဲ့နောက်ဆုံးညက်နေရဲ့ပေါ့ပြိတက်ကြီးရောဒီခွေကိုနောက်ထောင်ပြီးတော့အချိန်ဆုံးတစ်ချင်လေးတချင်းလေးဖြစ်မလဲဆိုတော့ပြပြပေးသွားပါဦးเนาะအားလုံးပဲကျေးဇူးများရှင်တင်ပါတယ်ရှင်